เจดูรอชินเอกมหาปณิฏฐะโพกุเสียรอพระอาจารย์อมรปุราเมียวมิงลาจิตตาธรรมยงจีบ่อတွင်18เย22ล58คุณีไนฮอจาซงมารอมูอะตอทุกข์บ่อทุกข์สิ้นนิพพานเตียรอดิเดกะธรรมะรอขันธ์กุยนำเมลุกูก็ละหมัดทายาปรุนำเมบาเลยဒီကောင်ကတော့နာမည်ပဲ။သူ့နာမည်ကဒုက္ခသစ္စာ။ဒုက္ခသစ္စာ။ခါကသုံးကြ။သစ္စာကမှန်တာ။သစ္စာသုံးကြတာမှန်တာဟာဒီကောင်ကလေခန္ဓာကိုယ်လို့မှတ်ထား။သစ္စာသုံးကြတာအမှန်ဟာဘယ်လိုလဲ။ခန္ဓာကိုယ်ဒီလိုတွေကလည်းရသည်ကလာထားတော့ဒီအိဗေအတိုင်းဒီခန္ဓာကြီးကိုမနေ့ကပြောခဲ့မှန်ထားပါကိုကြည့်နေကြမှန်ထားပါဉာဏ်ကကြည့်သေးပါလို့မနေ့ကဒကာဓမ္မတွေသင်တယ်ဒါသာသင်တာတော့လို့မျိုးတော့ဘုပ္ပကနာရှိနည်းသင်တာလို့မှတ်ထားပါဒါသင်တာကလည်းခန္ဓာကြီးကိုပြောဥပမာထားမှန်ပါသင်္ညာကရှိသမားခန္ဓာကိုယ်မှန်ကိုဉာဏ်ဒီစုတဲ့အရှိသမားကရှိပြီဆင်းရဲခြင်းဒီလိုနဲ့ပေါင်းကြည့်ခါရဲပေါင်းကြည့်သစ္စာကိုလည်းပေါင်းကြည့်လိုက်လို့ရှိရင်ဈာန်သစ္စာဟာသေသေးစွာကြသစ္စာဉာဏ်ရမယ်သစ္စာဉာဏ်ရမယ်တဏ္ဍဉာဏ်ရမယ်လို့မှတ်ထားပါသင်္ညာဒီလိုနဲ့ဉာဏ်ကြည့်ခါရဲဉာဏ်ကြည့်သစ္စာကိုလည်းဉာဏ်ကြည့်လို့ရှိရင်ဈာန်ရဟန်းတွေမှာပထမဆုံးဆိုတဲ့သစ္စာဉာဏ်ရ။နှုတ်သစ္စာဉာဏ်ရ။သုံးကတ္တဉာဏ်ရ။ဉာဏ်တဉာဏ်ရ။သုံးနံပါတ်ပါရမယ်။သစ္စာဉာဏ်ရ။နှုတ်နံပါတ်သုံးနံပါတ်သစ္စာဉာဏ်ရ။အဲသစ္စာဉာဏ်သစ္စာဉာဏ်ကတ္တဉာဏ်ရလို့ရှိရင်တတ်တာတူတာပဲ။ဒေသရဆုံးဖြတ်ချက်သစ္စာဉာဏ်သိစ္စာဉာဏ်တတဉာဏ်သုံးဉာဏ်ရလို့ရှိရင်ပါစုမှမတမ်းနဲ့တပ္ပကံတူးနေတာကမှတ်လိုက်တော့ဒီကမှာကျေနပ်ပါကျေနပ်ပါဉာဏ်သုံးဉာဏ်နဲ့တရားဓမ္မကိုဉာဏ်သုံးဉာဏ်ကိုစိတ်စိတ်လေးထားကြပါဒါကစုမတမ်းကောနဲ့ရတယ်ဉာဏ်ခန္ဓာကိုမှန်ထားဉာဏ်ကိုသိဓမ္မထားခန္ဓာကိုပါထားကြမှန်ပါပါဉာဏ်ကဒီတမအဲကြည့်လိုက်ဒီစကားရင်ပထမဆုံးကသစ္စာပြည့်တဲ့ဉာဏ်ဖြစ်လာ။နောက်ဆက်လိုက်ကြည့်လိုက်လို့ရှင်ဉာဏ်သစ္စာဤသဘောကိစ္စပြည့်တဲ့ဉာဏ်ဖြစ်လာ။နောက်ဆက်လိုက်ကြည့်လိုက်ဒီစကားရင်သစ္စာကိုပိုင်းစားပြီးကပိုင်းစားပြီးလို့ပြည့်တဲ့အတန့်ပေါ်လာလိမ့်မယ်။ရှင်ကဒါကြောင့်ဒီစကားသုံးခုကဒီနေ့ထူးထည့်သေးတဲ့စကားသုံးခုပဲလို့ဒီကောင်တို့အလုံးဖတ်ကြပါဘုရား။အင်း။တောင်းမင်းကဒုက္ခရာပြောလိုက်တော့ဒုက္ခရာကမြေကြီးဥပ္ပဒဝဒုက္ခနာတော်တဘာဝကများသောဘေးတွေ၊ရံတွေ၊အန္တရာယ်တွေတရားစစ်လို့တော့ကြောက်။ဒုက္ခရာဒီသက်ဆုပ်စရာလို့ပြောလိုက်။ဟုတ်ပါဘူး။ဒီကနာကြီးကကိုယ်ကိုယ်ဆက်ချာဘေးရကတည်းကတရားကင်းရစစ်လို့တော့ကြောက်။သူ့ကနေဆိုကြ။သက်သက်စရာဖြစ်ပါတယ်။ဒါကငါတို့သက်သက်စရာဖြစ်ပါတယ်ဆိုတဲ့ဒိဋ္ဌာမှတ်တာက။တန်းလို့ဘယ်လိုဆက်ကြောင်ဘယ်လိုကြောင်ဒီဒီရာကင်းရာစုဝေးရာဖြစ်နေတော့ကြောင့်လေသူ့သက်သက်စရာ။ပြီးတော့မနေ့ကတောင်းလိုက်တော့ကို160လို့ပြောထားတယ်မမကြောက်သေးဘူး။ရဟန္တာကံတံမှာရတာကလက်ပြုစိတ်တည်း70တည်းလက်ပြုပုံသာလက်ပြုစိတ်70တည်းခရသူလိုက်ရှင်မရှင်မစေတိတ်ဆိုတာမကင်းရမကင်းရဆုတ်ချက်လို့စေတိတ်ဖြစ်တာကလောကကံက90တည်းရရုပ်ကတော့အကြမ်းမင်းကလည်းရှင်းနေလို့တရားတော်လုံးမှာလဲ28ပဲထားလိုက်ပါရောကြမ်း20ကမိမ20ကတော့ကလေးရောကြမ်းမင်းကလည်းတရားနာနေတဲ့28ပဲထားလိုက်ပါတော့ဘာလို့လဲတရားဆောက်ဆင်ရကြပါအဲ့ဒီ260ဟာဒွါရ60ပေါက်မှာဖ
ဖြစ်တဲ့တရား60မှတ်ချက်မှာဒီတရား60ကဘယ်မှာဖြစ်တယ်မှန်ပါဘူးသိကြလားဒီတရား60ဘယ်မှာဖြစ်တယ်မှန်ပါဘူးဉာဏ်ဘောင်မှလည်းဖြစ်တာပဲနားဘောင်မှလည်းဖြစ်နှာခေါင်းဘောင်မှလည်းဖြစ်လျော်ဘောင်မှလည်းဖြစ်ကိုယ်ဘောင်မှလည်းဖြစ်မနောဘောင်မှတော့ဖြစ်ပါဘူးတောင်းလို့ရတာဖြင့်ဒီတရား60ကရှိတာကတော့တရား60ပဲသူတို့အလုံးလုံးပဲပောက်ကြတာဖြင့်သူတို့တောင်းခံနေတဲ့ပောက်ကြတာဖြင့်6ပေါင်းလို့ဘုန်းကြီးတရားဓမ္မတွေမှတ်ထားတယ်ဉာဏ်လုံးလောက်ကဘာကြက်ကလေးလို့မဲလို့ရှင်းရှင်းရတယ်လို့အရှင်းသိနားလောက်ကတန်ကြက်ဥမ္မာနဲ့တနှခမ်းလောက်ကဘာကြက်ကနားလောက်ကအရထားတွေသူတို့သူကြက်ကိုယ်ကကအတော့ခုဆယ်လုပ်ကိုသူစိတ်ဒီကြစလားတောင်းရင်ငမောကကြံရတွေးရဆွေးရတဲ့တဲ့သူစိတ်သူရဲ့သူပါဘာလို့ကကကစိတ်သူပါရလားလို့မေးရင်ငါနဲ့ဖြေကြတောင်းလို့ရတဲ့ဝါရငါတွေဒေါ်ရဆက်ဘက်ကစိတ်မတူတော့ဘူးဒါမင်းတို့ကကာဗန်260ကိုအပေါင်းနဲ့ဝေခံလိုက်တဲ့အခါကျတော့60ရောက်တာဖြစ်လာတယ်ဒါဖြစ်လို့60ရောက်လို့ဆရာပါကြရင်လို့ဒါကမှလည်းမေးလို့ရှိရင်ခင်ဗျားရှင်းပြနော်ဒီဘာကြောင့်ရှိလို့ရှိရင်အမေဟောတော့ရှိရတာမေရပါရန်ဆိုတော့ငါဆိုတဲ့ဒိဋ္ဌိငါဥစ္စာဆိုတဲ့ကဏ္ဍဒီကဏ္ဍတရား60ဒါရဆက်ပေါက်ကြည့်ကိုငါငါဥစ္စာခင်းနေတော့သူကမေးထားတယ်ဒါလို့တရား60လို့ဒါရဆက်ပေါက်မှာဖြစ်ထိုက်တဲ့တပွဲလို့မဆွနိုင်ဘူးငါငါဥစ္စာကိုဗျာကြည့်ကြငငောက်တယ်လို့ပရိယလောက်သာတဲ့ဦးနေတဲ့ဆောက်ကြတာဘာမှဝိညာဉ်တရား60ဥပမောင်းတို့ကဓမ္မတွေကငောက်တာတွေပဲလောက်တာကငငောက်တယ်လို့ခေါ်တာကသနာတို့ကအမေနဲ့တူကျမ်းလားဘာလို့ကြောက်ကြမှာမျိုးပေါ်ပြီးကြတာပေါ်ပေါက်ပြီးကြတာငိုရက်ပူရက်တန်းတက်တာတွေကတရား60တွေကကိုတောက်ကြည့်နေတူရုံးကြီးကကောင်းပြီဒါကြောင့်ခင်ဗျားတို့ကဒီကားလေးတွေကဒေါ်ရဆက်ပေါက်ကံကိုပြီးပြီကြလားခဏငါပြောခဲ့တယ်အကျောက်တူပါရဲ့လားလို့မေးမတူပါဘူးအကျောက်မတူဘူးနော်ခင်ဗျားဆိုရင်ကျောက်တူရလားမတူတော့ငလုံးဘက်ကအဆင်းပြတ်နားဘက်ကအတန်ကျက်နှာခေါင်းဘက်ကဘယ်ဘက်ကတောင်းလို့တဲ့ကိုယ်ဘက်ကတော့ကျောက်တူရအထင်လိုက်တယ်တဘက်ကမနောကတော့ဘာလို့ကြက်ကြံစရာတေးစရာတွေသူကမကြံသေးရမနိုင်တော့ကြံစရာတေးစရာဆွေးစရာမှသူကကြက်အကျောက်ကြည့်ကြပါရဲ့လားလို့အမေထုတ်လိုက်တယ်ဒါကင်းအမေပြောတော့ဒနာရုပ်ကိုဆိုရအမေကဘာဆောက်ရဤအကျောက်မတူတာကိုဒီကြောင်ကတူစာခဲ့တာရှိတာဥက္ကမဘယ်လိုဟုတ်ထားမလို့ဟုတ်လားဟောဥရံဘယ်လိုဟုတ်ထားခဏငါနဲ့သူကတရားနဲ့ပူကြတယ်။မှန်တယ်။မှန်တယ်။တရားနဲ့ပူကြရင်လည်းမကနိုင်ဘူးဆိုတာယုံကြတာတရားဓမ္မ။ဘယ်နဲ့ကမှတန်းတန်းကြလို့ဆိုတော့ရှင်တော့ဘုရားလည်းချမ်းကျင်ရဲ့ဖြစ်။မှန်ပါဘူး။တဏှာဒိဋ္ဌိဆိုတဲ့အမေကဒါချမ်းကျင်ရဲ့ဖြစ်ဆိုတာလည်းဆိုညံ့လို့ပြောတာ။မှန်ပါဘူး။ဒါချမ်းကျင်ရဲ့ဆိုတော့သူကအကျမ်းမပူကြဘူး။ခဏအမေလိုက်တဲ့ပုဂ္ဂိုလ်ကအစွမ်းလိုက်ပြီလို့ဆုမှာပဲအစွမ်းလိုက်ပြီလို့ဆုမှာပဲသူကတာတာပြောတယ်ငါတာတာမပြောဘူးဘာသာတော့တော်တဲ့သူ့ရုံမှန်နေကြပေါ့ဗျာသူကတာတာပြောတယ်ငါကငါတာတာပြောသူကကြောက်ပြောနေငါကပြစ်ထားတယ်ဒါဆောက်ရတာဆုမှာမဆုဘူးဆုမှာပါအဲ့ဒါခင်ဗျားတို့ငရုံးလိုက်လို့ရတာဒါရဆက်ပတ်ကိုဒါရဆက်ပတ်မှာရှိတယ်ဒါဆုဆောက်ရကိုမေရမဟုတ်ဘူး။ဘာကြ။ဒါရဆက်ပတ်ဆိုတော့ဒါဆိုဆက်ရကိုအမှုနဲ့တူတဲ့တဏှာဒိဋ္ဌိဓမ္မကငါကောငါအလုံးနေတဲ့တဏှာဒိဋ္ဌိဓမ္မကဥပါဒံတို့စသုတပုဂ္ဂိုလ်တို့ကငါကောငါအလုံးနေလို့ရှိရင်သူတို့ကြောက်ကြပဲ။မလိုက်ဘဲနဲ့နေရော။နေရော။ဉာဏ်ကဒုက္ခကြည့်ကျင်တဲ့နာဘကအာအတ္တမဆရာရဟမသူစိတ်တယ်။ငါကောကလည်းအနန္တမေပါအောင်မှဆရာတော်ကလည်းအဲဒီကြည့်ရတယ်ကလည်းသက်သက်ဆိုင်ဆိုင်စားတတ်ပြီးရှိကျင်တာမျိုးလုံးကရှိကျင်တစ္ဆတ်ကစားကျင်အနားကရှိကျင်ဆက်ကျင်ကိုယ်တော့ကလည်းအင်းဒီကြော်လုံးကပဲရှင်လဲရှင်ကျင်နဲ့ဆက်ကျင်တယ်
ဒီကမနောဘကလည်းအိမ်မရှိတာတွေကြံသေးပြီးဒီကလည်းနေကြနေတယ်ဆိုတော့ဒီနောက်တော့ငါ့အလုပ်နေတဲ့တဏှာဒုက္ခဓမ္မဒီဆက်ရောက်အလိုကိုအစိလိုက်နိုင်ပါမလားလို့မေးမောနောင်လို့ဆိုတော့ပြောကြရဒါကြောင့်ဒကာရမတွေအလုပ်ပြဆက်လက်နေတာအလုပ်ပြဆက်လက်အားကြတယ်ဟုတ်ပါဘူးဒီကရဆက်ပေါက်တဲ့ကောင်လည်းအခန်းဆက်လို့အားရပါဘူးဒီကံကလည်းဇာရဆက်ပေါက်အားရဆိုတော့တာမီဇာရဆက်ပေါက်ခမမကြီးဇာရဆက်ပေါက်စင်မင်းငါရကြီးဇာရဆက်ပေါက်ကြီးအခန်းဆက်ဆင်တဲ့တဘောကလည်းသူ့လိုဝတ်ကြည်အောင်သူ့လိုဝတ်ကြည်အောင်ဆိုတော့ကလူမှန်နေတဲ့ကိစ္စလားမှန်ပါဘူးကိုယ့်ကိစ္စကမနိုင်မနေဒီမှာကိစ္စကထမ်းနေနေတယ်လဲမှမသေးဘူးဇာဆက်မှမသေးဘူးရှင်းနေရရုပ်ကြီးကလားဘာဆက်ဆုပ်ကြကောင်းလဲဆိုတော့ပြောလာအမလေးလွန်လာပြီလားရှင်ရှင်းခေါင်းဆက်နိုင်ကြမြင်သေးရဲ့တန်ဘရာကကိုကျင်ပါရလားလို့ဆက်နိုင်ကြရုပ်ကြီးကသူ့ပါကြောင့်ဘယ်နဲ့ဟမ်အကျင့်ရနေလို့တပည့်ရကအင်းဘယ်လိုကြောင့်ခေါင်းဆက်နိုင်ကြပါလိမ့်ကျင်ပါရကျင်လို့ရမယ်သိအောင်လုပ်နေရမရနိုင်လေထိုင်နေလို့ဖြစ်ကြတယ်မဖြစ်ဘူးထိုင်နေရင်ကျကိုဘက်ကစားတယ်မတ်လာဘူးမလာဘူးလားလာပါဘူးဒီနေ့ငါစမ်းနေတာကလာပါဘူးထိုင်နေတယ်ကမဖြစ်ဘူးတရုတ်ပြင်းနေငါစမ်းနေတယ်ဆိုတော့ဘက်ကလည်းစားရဘူးလို့ပြောတယ်ဒါနဲ့လို့ဝေပြကြမကောက်ကတော့တန်းငါတမင်းနဲ့ဖြစ်ခြင်းငါလုံးဘက်ကတန်းငါတမင်းနဲ့ဖြစ်ခြင်းဟာပြီးတယ်ငါလုံးဘက်ကတန်းငါတမင်းကိုရှင်းဖြစ်ခြင်းဟာနာလောက်ကတော့တားတာဆိုတာမျိုးကမကြရတာကြာပြီသူကြောက်တယ်ဒါဥက္ကမဘယ်လိုလဲမှန်ထမ်းမထမ်းနိုင်ဘူးတရားမှားတယ်လားမထမ်းနိုင်လို့တော်ပြီတန်ပြီလို့ဆက်ဆုပ်လိုက်တာလားဒီကြော်ရဆက်တော့ခန္ဓာကိုယ်ကြီးကိုတော်ပြီတန်ပြီဆက်ဆုပ်เสียကောင်းလို့ဆက်ဆုပ်เสียစစ်ပါလားလို့ငါတို့ညာနေမှာလည်းမလာသေးဘူးကျေစာပြုဆောင်ရရစီတောင်းဆူတောင်းလေးစင်မစင်မပြောဘယ်ငါ့စုတောင်းရဒါကအဟံဝေရဟောမီစိတ်တာအန္တရာယ်ကျမ်းပါစေပြည်ညာလူတွေကတော့ရှိပါသေးတယ်ပြည်ညာလူတွေကျမ်းလိုက်ရှင်ချင်းစိတ်ဓာတ်ရောက်တော့ပဲစိတ်မှန်မှန်ဆန်းဆက်ပါမယ်ဓာတ်မှုဓာတ်ရောက်တော့ဆိုတော့ငိုအောနေလို့ရှိရင်လည်းဆော့ပါမယ်မော့ပါမယ်အမှတော်တော့တတ်တယ်နဲ့မဆန်းနိုင်ဘူးတော့ယူရရမဟုတ်ဘူးခင်ဗျာရုပ်ကြီးကြရတာဒီကဲတဘောတော့ပါလားဒီကနာမနာဒုတိယကျမ်းတဲ့ပုဂ္ဂိုလ်ဒါရမတာတာလည်းငါတော်ရဆက်ပေါက်ကြည့်ငါတားကြည့်တယ်။ယုံကြတာ။ဒါရရကတော့တန်းတာဟုတ်ပြီမသေးတော့ဘူးနေရတယ်။နေရတယ်။မသေးတော့မနေရတော့ဘူးဟိုရတယ်။ငါလုံးပေါက်ကြရဆန်းဆက်တယ်။နားပေါက်ကမခံပေါက်။ဒါရရကတော့အလုပ်သေးတယ်ရတယ်။မသေးဘူး။မသေးတော့ခမားတော့ဒုက္ခရစုတောင်းကြကောင်းလက်တွေအများကြီးပြ။ဓမ္မရတော့မှာဘူး။ယုံကြလား။ဆက်လို့အမဆိုရင်ပြီးစရာကောင်းနေလေ။မှန်ပါဘူး။ပြေတာပြေရသူတို့ပြီးလို့ပြေလိုက်ရတာကပြေရင်ရလို့ပြေလိုက်ရတာ။မှန်ပါဘူး။အမကဒါတမ်းကဆင်ရတဲ့ဒီကားလို့ဆိုလို့ချင်းဒါတော့နှိမ့်ဆက်ပြီးဒီကားကဒီပါးစိုးဒီပါးစိုးတရား60ဒါရဆက်ဘက်ကနေပြီးဒီကားကခွန်တောင်းဒါခင်ဗျားတို့ကစေမကုန်းကပြတ်ဆန်းနေရရဲ့ရဲ့ကြီးအခွန်ဆက်ပြီးပြေနိုင်တာဟာသစ္စာမသိစရာကြဘူး။မှန်ပါဘူး။ဆက်ဆုပ်เสียမလိဒါရဆက်ဆုပ်เสียဆက်ဆုပ်เสียတို့ပဲအခုမှကျန်တာဘယ်လိုဆက်ဆုပ်เสียကောင်းတော်ဘူးကတမ်းကိုကျန်ခံရတာမအားဘူးဒါတော့မှလည်းသိကြလို့မရှိဘူးဆက်ဆုပ်เสียကြီးမင်းနာနဲ့ဒီလိုမနေတော့ဘူးလို့လာရလားမလာဘူးဆိုတော့တက်ရမယ်ဆက်ဆုပ်เสียကငင်းလို့မလာတာဘယ်မှာဆိုကြအဲသစ္စာမြင်မှုခင်ဗျားတို့ကသာသက်ဖတ်တာလေလေခန္ဓာကသစ္စာမြင်မှုကြတာဒါဆက်ရှင်းမလားသာသနာတက္ကသစ္စာမြင်ရရှင်းမြင်ရဆက်သစ္စာတော့ကျမ်းကျောင်းကသိရသိပါရဲ့ဟောဘယ်ကုလို့မသိပါဘူးမသိဘူးသိကြလားမသိဘူးမသိဘူးဝိတ္တိစာဆင်းရတာဒါရဇဘုကံမျိုးသိကြတယ်ဆင်းရတော့မနမောလုံးကခါတကူဘက်ကမျက်နှာတက်တယ်နဲ့စတယ်မခိုင်းဘူးလားခိုင်းပါလုံးကဘက်ကစားရည်တဲ့ဒါပြုလို့ပါပြီးကျေးပါဘူးဆိုတော့မြင့်တဲ့တွင်ကိုဟိုတောက်ကတောင်းမှန်ပါဘူးဘယ်ဆက်ဆုပ်ကြတောင်းကိုယ်ကကိုယ်ခွန်ဆက်နေတယ်ရှိသေးတယ်ဥမ္မာနဲ့ဒ
เสียไปก็พาขึ้นตามตู้ก็ยังโทรไล่ๆเนี่ยเปล่าไล่ไปไม่เจอเลยไม่เจอโทรไล่ๆเนี่ยสานานะสุดไปเลยไม่เจอหรอกเจอแล้วงาเนี่ยนี่น่ะเลยก็เลยเจอที่ตู้ตะกันนี้ชื่อตัวอยู่คงเสียไม่เสียก็เลยเสียใช่ป่ะล่ะเออแล้วก็พระว่าเป็ดเป็ดมาแล้วเนาะดีเป็ดเลยไม่ชุบไม่เหมือนกันเค้าเรียกว่าเป็ดเป็ดของเป็ดไปซื้อแต่ว่าดีตาคือเบี้ย60บาทดอลลาร์60บาทเนี่ยคันท้ายมาจ่ายแล้วเนี่ยเนี่ยหนีเลยบาเสร็จเสร็จแล้วไม่รู้ว่าตู้ยังมาว่ามงบาก็เลยนับว่าได้ซื้อได้เลยซึ่งตาเป็ดเป็ด60ขึ้นไปยังไงอีกอ่ะขมารน่ะดูดูไม่ได้หรอกมีบ้างขมารก็เสร็จสุดกว่าเรื่องอะไรทุกข์เสร็จแล้วจ้าเสร็จเสียเสร็จแล้วหุบก็เสร็จเสียตึกอึกก็ขมารก็ตีเลยจ้ะดูนะโอ้ซะกวยตัวแล้วก็เสร็จแล้วขึ้นไม่เสร็จไหนตามนี้ไม่ใช่หรอกไม่เสร็จก็ไม่ใช่หรอกไม่ได้หรอกจ้ะมายังอยู่นะอะคือว่าไม่เสร็จตาคือเว้ยไม่ดูเว้ยหรอกเสร็จตาก็ลาห่าအဲ့တော့သူရလို့လားဆိုတော့တက်သူအောင်အောင်ပေါ်ကြ။အဲကျိုးကနာအောင်မရဘူးခင်ဗျာ။မရဘူးမရဘူး။သူရတယ်စာဘူးလားနဲ့ဘယ်နဲ့။မရဘူး။မရဘူးပါဘူး။ခဏခဏကလေးကနှုတ်ဆက်တဲ့ခန္ဓာကိုယ်ကြီးကိုမှန်တာ။ဒီကနေလေဥက္ကဏ္ဍကညာနေကြည့်ဒီဆိုင်ကနှုတ်ဆက်တဲ့ချင်းဒီဆိုင်ကခံတန်းတဲ့ချင်းဒီဆိုင်ကစက်ဖြစ်စရာတန်းတဲ့ချင်းမကြည့်တော့ဘူးလား။အဲ့ဒါခင်ဗျားတို့ကြည့်ကိုမကြည့်ဘူးစားလို့ဆိုအလိုလိုက်ပြီးကျွေးလိုက်တယ်ပြင်ငလုံးမကဆန်ဆက်ပါဆင်ဆင်အဲ့ကံလုံးခံပြီးတဆုံးတဲ့ရှင်ပွဲလိုက်ပွဲလိုက်ကြတယ်ဟုတ်လားအဲ့တော့ဘုရားကနေစိတ်နှာပြီးတဲ့ဆိုပြီးကျွေးလာတော့သူတူလေကျွေးလိုက်ဆောင်းနဲ့ခုခုရမယ်ဘယ်မှာကျွေးလဲဟမ်တက်ကမပြုတ်တော့ခင်ဗျားတို့ကျွေးနေတာငလုံးမကတော့ဆင်ကြည့်နေတယ်ဘယ်လိုမှမပြောချင်တယ်ကိုဘကဒီဒီဒီငါကကဒီသားကိုခွန်ဆက်နေတော့ဒီသားကဝေနာရောက်လာတော့ဒီသားအတွက်ကိုဆွာရနေခုရဘာဟုတ်ဆက်ရှင်းလားဘာဟုတ်ဆက်ဆက်ဆက်ဆရာကောင်းတယ်ဆိုတော့ပေါ်တယ်ခင်ဗျားတို့ကိုဘယ်ချိန်မှမနှုတ်ဆက်တဲ့အချိန်တုန်းကဘာလဲ၆ပုဂ္ဂိုလ်ဥက္ကမောင်ကစဉ်းစားကြည့်တာမရှိပါဘူးတဲ့ဓမ္မရက်တာအဲ့ဒါမအားနှုတ်ဆက်မအားကိုပဲဆက်ဆက်တဲ့ဆက်ဆက်ဆရာဖြစ်နေတာကိုခင်ဗျားတို့ကမဆုတ်ဆုတ်တဲ့ပြန်မှာလူကောင်းကကောင်းမြမကောင်းဖြစ်ကျင်နေတာညာအံ့လို့ရတိစ္ဆာမသိလို့ဖြစ်ကျင်တာညာရှင်းမလားတိစ္ဆာသိတဲ့ပုဂ္ဂိုလ်ချင်းကိုယ်ကကဝတ်ဖော်တယ်မှာအားဘူးဉာဏ်လုံးကကပွဲကံလိုက်ပွားတယ်မှာအားဘူးတပတ်ကြအဲလောကလောကကစာမျိုးမျိုးတွေ့လို့ပေါ့အားပါပြီးတော့လောကလောကကပြီးရလို့လောက်ကြရတာကမဥမပြီးရလို့လုံးနေကြတယ်ဒါမဆက်ဆုတ်ဘူးတော့ဒါမဆက်ဆုတ်ဘူးလေခန္ဓာပါရမီတော့အတော်ကြီးရင်းဟင်ပြီးကြအကျဉ်းဆုံးကြီးမှန်ပါငါဆိုဓာဆိုးကြီးတော့သဘောကျလားဆိုတော့တဲ့ဓာရစ္စဘုကဒါရင်ဘယ်ဆောက်ဆဲတော့ဓာဆိုးတွေကဓာရစ္စဘုကမျိုးပြီးကြလားဖက်ဖက်ပြီးကြလားငါခံဆက်ငါခံဆက်ငါခံဆက်ဆိုတာနဲ့ဒကာရမတို့လောက်လောက်တိုင်းတော့ကိုကအားကြသေးရဲ့ကမအားလို့ဆိုရင်မတော့ကမအားတော့ကအလိုလိုမလိုက်နိုင်တော့ဘူးဒါလို့ဆက်ဆုပ်เสียတောင်းတာဖြင့်တိတိကမဆက်ဆံတော့ပါဘူးဆိုရင်မညာလာရလားမလာဘူးတဲ့တော့ဆက်နေပါလားအတော်ဆုံးငယ်လားတော်ပြီးတော့အဲ့ဒါမတူသေးဘူးလို့ရှင်ခင်ဗျားတို့နှုတ်ဆက်ဒုက္ခမတ်တယ်မရသေးဘူးတဲ့သူ့မမုန်းဘူးမမုန်းဘူးရှင်းလားဒါကြောင့်တစ္ဆာမမုန်းဝင်တယ်ရှင်းရပါလားဘယ်တရားမှမဝင်ကြဘူးဘုရားတရားမှမဝင်ဘူးအနိစ္စဒုက္ခအနတ္တဒါနတိလဆိုတာသူစီပို့တယ်အချမ်းညာလို့မှတ်လိုက်ဘုရားနားလဲလားတဲ့ဒါကတော့နားလဲလားဘာလို့ကြည့်ရင်တော့ရှိပါလဲဘုရားကတော့နားမလဲတော့ပါဘူးလို့ဆိုလို့ရှိရင်ပြန်ခင်ဗျားတို့ဘာလဲဦးရောဒီကျင်ရင်းကလက်ကွန်းလို့ရခြင်းမရတော့ပါဘူးလို့ကဆုံးဖြတ်ချဒါကမတူတဲ့နဲ့ကျွန်တော်ကနိုင်ငံရအခါလို့လုတ်ချင်တာလို့မရဘူး။ရှင်းလား။ဒါဝင်ကလေးကနိုင်ငံရတယ်လို့ဆိုလို့ရှိရင်ဆရာကဒီလိုနဲ့ရေထုတ်လာတယ်မင်းတောက်ကိုရှင်မယုံရဘူး။ဒါမှမဟုတ်ဘဲနဲ့နိုင်ငံရတယ်။
ถ้ามันจะสุขเนี่ยไม่บังเอิญมันยุ่งแน่กว่าแต่แล้วจริงๆก็จะเจออะไรบ้างทีนี้เราจะไปดูนะเนี่ยยังไม่จบเออเราเนี่ยเยอะทั้งเลยทุกคนมองไปเลยอย่างนี้อ่ะงั้นก็งั้นเลยอย่างเออเราเนี่ยเยอะมากเลยงั้นก็งั้นเลยถ้าตอบพูดเลยเจ้าก็เจอเลยสิเค้าเนี่ยยุ่งเหงื่อจังที่ไม่ใช่หรอกงั้นน่ะทีกระไรสัจจุสัจจุเสียกูสัจจุเป็นงามบาเป็นเนี่ยตัวเนี่ยไม่อย่างยะละก็เลยแล้วสิไอ้ชีวิตเนี่ยเยอะทุกอย่างเลยงัดไปทีนี้ก็ไม่ยะมามั้ยงาเสียดูจะมาทําแล้วอยู่ดีๆตึกแกยุบละถ้าเป็นเรื่องเดียวเลยตุ๊กชันสระเชื่อมั้ยล่ะเชื่อมั้ยดานะแล้วตุ๊กชันตึกสายแล้วตุ๊กชันอะคุณนี่ดูละเหรอมันไม่ได้กันนะป่าวอานาปานะเหรอตุ๊กชันเนี่ยอยู่หมดป่ะตุ๊กเหรอกูเยอะแต่อัญญมตันเลยก็แล้วป่ะดูกันมาไม่รู้จริงเนี่ยไม่งั้นลาบ้างมันลาได้เลยจริงดูกันเนี่ยก็แล้วโอจักกันกลัวครับแต่ว่าดุขะทุกข์ดุขะเนี่ยเวลาอุจจาระก็ครับเวลาจำเนี่ยเนี่ยจะพอจ้าล่ะอาการนี้ระดับนั้นเลยตัวนี้ชอบอยู่ในใจเนี่ยเชื่อมั้ยตัวนี้ชอบเนี่ยตัวนี้ชอบอ่ะตัวอาการนั้นน่ะดิสัจจะเสียก็เนี่ยตัวละสัจจะเสียเสียแล้วจริงๆผมมีสัจจะเสียแล้วไม่ออกป่ะเออบางครั้งนี่ก็ไม่ได้รู้สัจจะเลยดิเชื่อมั้ยบางครั้งဘယ်တော့ဆက်ပေါက်ကိုခင်ဗျားတို့အကြောင်းမတူတာကိုအမေတို့ကတို့ဆက်ကားဝင်တို့ဆက်ဆင်းတန်းလာတဲ့ပေါက်က6ပေါက်ဟုတ်ကလားဒါမျိုးကံတန်းမှာမဟုတ်တော့တို့ဆက်ဆင်းဒီဘက်ကနေဆက်ဆက်တဲ့တန်းကမှာဟုတ်လားတန်းနဲ့ခါကျတော့တို့ကိုခေါ်ကြပြရတဲ့လက်ကအားပြရတာတို့အဆုံးတစ်ခါကိုခါလာတော့တို့ကအဆုံးတစ်ခါကိုခါလိုက်ပါတော့ဒါတော့6ပေါက်ကခင်ဗျားတို့ကနေတိုင်းခေါ်ကြတယ်နော်မပြတ်ကြမှာဘူးဗျာရဲနေလားမပြတ်ရပါဘူးကောင်းနေငါပြောလိုက်မယ်ပြောလိုက်တာမြင်ရင်းလားပြောလိုက်မယ်ပြောလိုက်မယ်ခဏခဏယုံကြလိုက်တယ်ကောင်းမှုကြလိုက်တယ်ကိုဘောက်ကနှခမ်းဘောက်ကနှာရှိကြလိုက်တယ်ဒီတက်ကနေချုပ်ပြလိုက်မယ်လို့ပြောငါနှလုံးကငြင်းနာပြလိုက်တယ်ငါလုံးကလည်းပြောကြပါနဲ့ပြောဦးလားပြောတယ်ကိုဘောက်ကဝမ်းချော့ပြလိုက်ပြောလိုက်မလုတော့ဘူးဗျာသူတို့သူ့ဟန်ကြီးသူ့ဟန်ကြီးအားရှိကြလိုက်တော့ပြောကြပါမယ်ဆိုပြီးတော့ဆက်ပြနေတာသက်စိတ်ဆရာလို့ကမလားမလားဘယ်လိုလဲမြည်ပြည့်စုံပြည့်စုံကံနေတော့သက်စိတ်ဆရာလို့လာကြတယ်မလားအော်ရောင်းလိုက်တော့ဖြစ်တယ်မပြောပါနဲ့သက်စိတ်ဆရာအုံုံပြနေတော့တားနဲ့ခင်ဗျားတို့ကိုယ်တို့ဒီကားလို့ဆိုလို့ရှိရင်သက်စိတ်ဆရာအချက်ကိုမမြင်တော့နဲ့တခါတော့သက်စိတ်ဆရာဆိုင်ရရှင်းပါကြကိုယ်ကဆရာအခါဆရာဖြစ်ပြီးဒီကားလာနေလိုက်တော့ဖြစ်ရသစ္စာမသိတာတခါတော့ဒုက္ခမိုက်တာပဲပြောရကြလားဒါကလည်းငါနဲ့ဆုံးဒုက္ခကြငါနဲ့ငါကြလားဒုက္ခကြရတယ်ဓမ္မလေအဲဒုက္ခတော့ရှင်းနေလို့ရှင်ဒီပြန်ရင်းကလက်ကင်းပြန်လို့ရှိရလားဒါကြဒါပြန်သိကိုခင်ဗျားတို့ဒါကြောက်ကတောင်းတဲ့အလုပ်ကိုတွေ့တာချင်းမသိခင်ကလည်းတောင်းလို့ပဲလို့ဆိုလို့ရှင်းချင်းရံကြတဲ့ကလာလာတောင်းနေတယ်ငါပြင်းနေငါနဲ့ကျန်တဲ့လာတောင်းတဲ့လည်းလာတောင်းညလည်းလည်းလာတောင်းညလည်းလာတောင်းဆိုတဲ့သက်ဆိတ်ကြကောင်းမလို့မလာဘူးလည်းလာကြမှာပါဆင်းရဲတဲ့ကောင်မဆိုးရဟဲ့ငါကဝင်လို့ဒါတွေဒီပြားမျိုးကိုမနာပါဘူးဆိုလို့ရှိရင်ဘယ်နည်းကသက်ဆံမသိတော့မသိပါဘူးတဲ့အားလုံးတရားဓမ္မတွေသဘောပါဘာလို့မနာရတာဘူးဆိုလို့ရှိရင်ခင်ဗျားတို့ဒီကံတော်ကြီးသက်ဆိတ်ဆိုတာမင်းရဲ့ကာလပါလုံးချင်းပိုးတိုက်ဆရာတင်းတိုက်ဆရာစူတောင်းယူကြရဲ့ချင်းမှန်ပါပြန်လာကြည့်လားစူတောင်းယူကြရဲ့ချင်းလို့ဆိုရင်ပြန်ဒီလိုလို့ငါတို့ချီခံပြီးလေကျန်းလို့ဆိုကြတယ်ဟုတ်လားမဟုတ်ဘူးငါကမချဘူးတဲ့ကငါတို့စူတောင်းငါတို့ကြတယ်ငါတို့ငါကြည့်ရတယ်ငါတို့စူတောင်းလို့ဆိုတာငါကပြောရဥပ္ပိုလ်ပြန်စူတောင်းအားပါမတော်ခင်ကမအားဘူးပြောတော့လေအခုဆိုးလိုက်ကငန်းလို့ဟုတ်လားမတော်ခင်ကတော့မအားမဟုတ်ဘူးငါနှုတ်ဆက်ပြီးကြလားအတူတူပြောတယ်လို့ဆိုလိုက်တယ်ကွာခန္ဓာရခန္ဓာရဟမ်မအားငါလုပ်ပြောတယ်တရားလို့နေနေငါတောင်းမှတိုးဆွေးနေတယ်ကြားပြီးတယ်ငါမနဲ့လို့မနဲ့ကြဲမလိုက်နိုင်တော့ဘူးငါခေါင်းနဲ့ပြောတော့မှဆိုပြီးငါဆုံးကားရတယ်တရားလားငါနှုတ်ဆက်ကြလားပြောရမလားငါဆုံးတောင်းမှမရတာဟုတ်ကြားတယ်ငါများတွေကတော့အောင်ပေါင်းနေတော့ပြရတယ်
အတတ်ဆုံးပါပါလားဒီနေ့ကငါ့အချက်နေအတတ်ဆုံးဒီတန်းနဲ့ရူးလို့ဟုတ်အတော်ကြီးလို့ပြောတာကမနာပါဘူးရင်းလို့ကဘယ်လိုရူးလို့အာရင်းတန်းတုံလို့ပြောရင်းကြလားဒါမင်းကငါ့ငါ့ရုပ်ကိုပြောတာလည်းအောင်းနေတာအဲ့ဒါရူးလာပေါ်နေတယ်တကယ်လည်းဖက်ပြန်ရှိတာရူးလာပေါ်နေတာဟမ်ပေါ်ရပေါ်လာ။ဘာလို့ပေါ်ဆိုတော့ဘောကတန်တရာကရှည်ခဲ့ပြီးတော့ဘယ်တော့မှမငုံးနဲ့ဘူး။ကျူးတဲ့ကဘယ်လောက်ရှည်လဲ။ပေါ်ကြရပါကဲ။ယူတဲ့ရှင်ကယူတဲ့ကောင်ကငောင်းနေလို့ရှိတယ်။မဟုတ်ဘူး။ပေါ်ရူလာ။အဲ့ဒီခေါ်ကမင်းတို့ကလည်းကျောင်းရစစ်ပါသူတို့ကလည်းကျောင်းလိုပေါ်ကျင်ပြနေရတဲ့အထက်မှာဒီကျန်တဲ့ဘက်ဆော်တွေကလည်းရှည်ပြီ။ဘုရားရံဒါရဆောက်ပေါ့ဆံဆက်လမှာမာနနဲ့ဆံမှာသာဒါရဆောက်ပေါ့သမုဒါရဆောက်ပေါ့ခမမကြီးဒါရဆောက်ပေါ့ကိုယ်လည်းငါဆက်ဆူးမှာလာတော့လားမလားလာပါဘူးဘာဖြစ်ကြမှာလဲဖြစ်တာမသိပါတော့ဘုရားနဲ့ကျန်လားအင်းဒီကရမေဒီကကလာရီရတာနေပြီးဖောက်ကြံလာဦးအကြီးကကြံဖောက်မယ်ဆိုလို့ရှိရင်ငါမကြရလားဆက်လို့လဲဘယ်တော့မှမအားရဘူးဟုတ်လားသာဓုရသဘောတမိဓာရသဘောခန္ဓာမကြီးဓာရသဘောဆံဆက်ပြရလေတရားဆက်ကတာဝန်ယူရတော့ဘယ်နဲ့နေကြအားပါအားပါရှိပါတင်းနေပြည်ကျင်တယ်လေတစ်ခါတည်းလာရပါပါလာရတာတင်းကပြည်ကျင်တာဟိုရဆက်ဆုပ်ကလာလို့မျိုးတော့မဟုတ်ပါဘူးမဟုတ်ပါဘူးတဲ့ဒီကံတာဆိုလို့ဟိုခန္ဓာရလို့ရှင်တက်တာမလားလို့တာမလျှောက်ဘူးဟိုခန္ဓာရဟိုခန္ဓာရဟိုတက်ဖို့ကသိတယ်မှာလေဘယ်ကမှမကြမ်းဘူးရှင်းမလားအဲ့တော့ခင်ဗျားတို့ကရုံရုံနဲ့ရေမောင်းတို့ခုံမင်းနဲ့မျိုးပုံပြန်ကြတယ်လို့မကြဘူးလားကြာပါဘူး။ဒါနဲ့ဆိုမကြဘူးလား။ဒါနဲ့ဆိုရင်အဲ့ဒါကိုဆက်ခွင့်ရဒေသဟောလို့မင်းတို့ဒီရုံရုံနဲ့မလုပ်ကြနဲ့ကွာ။မျိုးပုံမောင်းတို့ခုံရတယ်လေ။ရင်ခုံမင်းကမတန်တုံးတော့ခုံမင်းကရှင်းတယ်ဥရနဲ့မျိုးပုံပြန်ကြတာ။ကြတယ်လို့ကြားပါဘူး။အဲ့ဒီအကြမျိုးကြတယ်လေခင်ဗျားတို့မထူတော့ဘူး။ထူရတာ။ထူတော့လက်လက်ခုံရတာဆိုဒီခန္ဓာကြီးနဲ့လက်လက်ခုံပါနင့်နဲ့ဆိုဒါရကြပါပြီးတော့ကျန်လာတော့မပြည့်ဖြစ်ခံနောက်ကျတော့နမင်းနဲ့ဆိုရှင်မျိုးချင်းခမုန်းကျန်နေကြတော့အဲ့ဒါလည်းဆက်ပွဲကြီးမရှိဘူးလားရှိပါဘူးအဲ့ဒါကငါတို့ကကိုယ်ကဒါရဆက်ပေါ့ဒါရကြပါကကျင့်ကြရလို့ဟာဥက္ကမကအရှိတာကတရားဆက်ဆက်လားတရားဆက်ဆက်ကဘုံဆက်တယ်ဘုံဆက်ဘူးလားအဲ့ဒါကိုဒါရမတို့တောရိကံမူလို့ဆက်ဆက်ကြတယ်ကျန်ကဘုရားကမရှိဘဲနဲ့ဆက်ဆုံးနေကိုသိစားပြီးကျပါကျန်ကဒါဒုက္ခသစ္စာလို့ဆိုတော့တန်းဆက်ဆားလိုက်တော့တော်ကဘုရားမနာသိတာပေါ့သူကလည်းအစမ်းလုံးနဲ့ပြုတာပေါ့သူကလည်းမကန့်နိုင်တော့ဘူးလို့လက်ဆော့တာကျန်ကဘာလို့လဲလက်ဆော့ဆိုတာကမင်းနဲ့ချင်းမပေါင်းနိုင်တော့ဘူးမင်းဒီလက်ဆော့ပေါ့ဘာရတာငငငတို့လိုက်တာနဲ့ကိုယ်ကဆင်းရဲကြရမှာလေဒီကဒီတရားမှာရင်ကိုယ်ကအော်ဟုတ်ပါလားဆိုတာမလားကြည့်ပါဘာလဲလာတော့ကဒီချိန်မှာဒုက္ခနဲ့တဏှာဟာခင်ဗျားတို့ဘယ်လိုဆက်ကြည့်ကြည့်မကပ်ဘူးဒီချိန်မှာကပ်တယ်ရတပ်ပါဘာသာရန်ဆိုလို့ရှိရင်ဒုရသိနေဒုရသိနေကခုသိဟောလို့နားထောင်ပြီးနေတော့ညာနေနားထောင်နေတော့တော်ဆုံးပါတော်ဆုံးပါလားတော်ဆုံးပါလားတူပဲညာနေပါဘာမင်းလည်းအဲ့ဒါကြောင့်ဘောဓံကရမေကြီးကဘယ်တရားဟောသစ္စာဟောမှမဟုတ်ပါဘူး။ဒါကြောင့်သူ့ကိုယ်ကအရေးကြီးဟောရမှာ။ဒါကြောင့်တရားအစဲလေအမောင်းမှန်တရား။သိမှာလား။ဒါကြောင့်တရားကဘာလို့ဆဲလေ။တရားဝန်ထမ်းရလား။ဘာဝန်လို့ဆိုတော့ကျေမှတ်တာ။ဒါဟုတ်တယ်ဒါကြောင့်ဘောဓံကလေဒီကရာဆက်ဆုပ်เสียဆိုတော့ပေါ်ရလား။ဒီနေ့အကျဉ်းချုပ်ပါလေ။ဘောဓဆက်ဆုပ်ကိုသိအောင်ခံစားတန်တာနဲ့ပဲအကုံဆက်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 နေတာ။ဘာလို့ဖောက်အကုံဆက်ဆက်လဲပြီးတယ်လို့ဆိုရတာလား။မပြီးရင်ဆက်နေရတာလားဆိုတော့ရှင်းကြည့်။မပြီးရင်ဆက်နေရတာခဏခဏတောင်းနေတယ်လို့သူတို့ကသူကမှန်လို့ဘုရားရှင်တို့ကတော့ဆက်ဆက်ဆက်တောင်းလို့ကွာဆိုတော့အပန်ထက်ထက်မထက်ထက်။ဒါကြောင့်ဒီနာမကဒုက္ခ။ငြိမ်းရာဒုက္ခစိတ်ကအလုံးဆက်ဆက်ဆက်ကောင်း။ကျင်းလား။အမလေးတရားမှလည်းမနှဲ့ဖော်ရတာ။သမားတွေကလည်းငါငောက်ကြဆိုတာကမလှုပ်သေးတော့သူ့ကြောင့်ခေါ်နေတာသမားတွေပြင်နေစဉ်းနေတဲ့အတွေ့အကြုံကဒီငါငောက်ကမပြုတ်ဘူး
ดีดีดีตะบอกมันดีแล้วงานงาออกแต่ถ้าอยู่ก็งานงาออกแต่ลุกขึ้นแต่ละครับบ่ซ้ําล่ะแต่ละครับบ่ไปขึ้นครับงานงาออกแต่ลุกขึ้นแล้วดุราก็เจอได้เนี่ยเจอได้เจอตะสึกเสียกูเจอเจอแล้วเจอแล้วงานงาออกแต่อะเดียวหมดกูอะเล่นเนี่ยกูตะคราวนี้เนี่ยแจกไปซึ่งๆชื่อนี้กูแล้วนะไม่เลยล่ะတော်ကြရပါဘာလို့ခါကြငါငါကလိုက်ခါတော့ဒုဒရာကပြောတာကညာရှားရရှားဆက်ဆက်ဆရာကပြောပြောပါပြောတော့ဥမာနဲ့တော့အပြောမဟုတ်ဘူးအလုံးနဲ့ဆိုတခါကြီးညာကြရတယ်ဆင်းရှင်ကြီးကိုလည်းနာမလဲဘူးလားငါကလည်းငါလည်းကြားကြတယ်ဟုတ်လားဒီလိုလည်းစားပြီးဆဲလိုက်ကြလို့တောက်ကျင်သေးတယ်ဟုတ်ပြီကျင်ငါလည်းဆင်းရှင်သေးတယ်ဟိုနဲ့တောက်ကဏမိကငါကြားလို့ဟောပြီးနောက်ထောင်ငါကျင်သေးတယ်ဆိုတော့အာမရေလမ်းကဟတ်တုံးနဲ့မသေးတာတမဲကျန်သူတို့သိတယ်ဒါရထပေါက်ရုံနဲ့ခရမနှိမ့်ချက်ဘူးလားနှိမ့်ချက်အဲ့ဒီနှိမ့်ချက်ကမြန်မာအနိစ္စနဲ့မြန်မာမရဘူးနှိမ့်ချက်မမြဲဘူးမမြဲဘူးဒါလည်းမမြဲဘူးဒုက္ခရှင်ရတယ်ရှင်ရတယ်ဒါလည်းမမြဲဘူးအနတ္တမပန်းဘူးဘာလို့ဒါလည်းမမြဲဘူးသူကစောင့်ကြံလာတဲ့ဉာဏ်လားမလားနှိမ့်ချက်တာဒီမှာကျမ်းလားဒါကြောင့်ဒုက္ခကရညာပြီးသမြင်လာပြီးဒီမိတဲ့ဒုက္ခကိုသိချင်မှဆိုတော့ကျမတို့ကငါငေါ့ကြလို့ခါတော့ဒါဒုက္ခပဲလို့တိုင်းချရတာ။ဟုတ်ပါဘူး။မချဘူး။မချဘူးခါလဲပါလို့သူနဲ့ခင်ဗျားတို့သူနဲ့ကနာနဲ့ဥစ္စာကျွဲတာ။ကျွဲပါ။အမကျွဲတယ်လို့ရှိရင်ဘယ်နဲ့။ဟုတ်လား။ဒီကနာရှိတဲ့ကြောင့်တခါတည်းဆိုဝိညာဉ်တိုင်းကြံဖြစ်နေ။မဖြစ်ဘူး။ဖြစ်ပါဘူး။ဒါပေမဲ့ကြာ။အဲ့ဒါခင်ဗျားတို့ကအယူဆိုတာကုန်ပြင်းပေးနေတာပဲဒီနေ့ည။ဒါပေမဲ့ကြာ။ကိုယ်ယူဆိုတာကကိုသိပြလား။သိပါဘူး။ဆက်ဆုပ်ဆရာကမဆက်ဆုပ်လို့ရုပ်ဆိုးနေတယ်ပြလိုက်။ဘုမောင်ကဘယ်လိုပြောလဲ။ဆရာ။ဆုနေပြရည်ဆုနေပြရည်ကိုလည်းသူများအောင်မကြပြရည်နဲ့ကိုယ်ခန္ဓာကိုယ်ဝတ်နဲ့ကိုယ်လက်ဝတ်လက်စမ်းနဲ့ပြုလိုက်မှခံပြီးမစားဘဲနဲ့ကိုယ့်ဟာကိုယ်ပြုနေတဲ့ကိုယ်ဖြစ်ရတာ။အမှန်ဖြစ်ထိုက်တာ။ကိုယ်ပြုနေတဲ့ကိုယ်ပြုမှကိုယ်ညှမှဖြစ်လေကြာကိုယ့်ကိုယ်ကိုဖြစ်ပြုနေရည်သူများလည်းဆံမကြပါရည်နဲ့ဒုက္ခတွေဆူပေါင်းလို့ရဲကင်းတောင်းတာနော်မှန်ပါဆူတယ်နဲ့တောင်းတာလားဒါကဘုရားတောင်းတာလားဒါကဘုရားရှင်းမှဖြေရတယ်ဘယ်လိုနဲ့တောင်းတာဘုရားတောင်းအဲ့ဒီကငါ့ကိုဘယ်လိုနဲ့တောင်းရဟန်းကကြည့်ဆူတယ်မှပြေတာငါလို့ဆူပြေငါသွားရသေးတယ်ပြေပြီလားဘယ်လိုနဲ့တောင်းကြဆူတောင်းလို့သွားမသွားရဘူးလားဒါပြေတယ်ရဟန်းကဒီသားဆိုးတယ်နဲ့မဖမ်းနိုင်ဘူးအဲ့ဒီပါလားဒီကဆက်ဆုပ်တယ်လားမဆက်ဆုပ်ဘူးမဆက်ဆုပ်ပါဘူးဗာနိဗ္ဗာန်တောင်းတော့မရဘူးမတောင်းတော့ဟိုဥပ္ပါရပါရပါဒီသားကိုခင်းနေတယ်ဗျာဒါကိုဆက်ဆုပ်ရမှာမဟုတ်လားဆက်ဆုပ်ပြရမှာမဟုတ်လားခင်ဗျားတို့ကြက်ချင်တာလားတဲ့သူနဲ့ဆက်ချင်တာဆက်ချင်တာမသေးတဲ့နေရတောင်းမှဟုတ်လားမသေးတဲ့နေရတောင်းမှတဲ့မတတ်တာပြောတာဆိုရစီရရတော့ဒီကနာနဲ့တော့ချင်းတောင်းရပါစီသင်ရပါစီကလားလားဘူးလားသမားတို့ဆိုဒီကိုမမြင်ဘူးခါတာထားပါဦးဒီကိုမြင်မလားမြင်ပါဘူးရောင်းရပါလားဟိုနဲ့လမ်းကုန်နေတယ်ဒီကရာကြီးကအပြောကိုမြင်သေးရဲ့လားမြင်ပါဘူးသမားကဒီကရာကပါတဲ့ဗျာအဲ့ဒါကိုမြင်မှုတဲ့မပြောလို့မမြင်တာလားပြောရတယ်မမြင်တာလားပြောတယ်အဲကျန်တဲ့ငန်းတွေလို့ဆိုမှရှိရင်းနေကြလားဘယ်နဲ့ဆိုရအောင်အဲကျန်တဲ့ငန်းတွေဆိုပြောရတယ်မမြင်တော့ကျောင်းတော်ငန်းဖြစ်ဒါကြောင့်အန္တဘုသူရှင်ဆရာကခေါ်လိုက်။ရှင်းမလား။အုံမှန်တကဘုသူရှင်။ကံကံလေးတော့ကယူယူသေးတယ်ကွာ။ငါကလည်းလို့ခေါ်ရမယ်။ဘုရားကလည်းမှန်ကြ။တောင်းပါလိမ့်ကောင်။ဒါတော့ကံပြီးဒါတော့ယူနေတယ်ဆိုငါကလည်းလို့ရမယ်။ကဲ။ငါကစားတယ်မစားဘူး။မစားဘူး။ဘုရားကလည်းစားတယ်လား။စားတယ်။ဒါရင်းကြရလားကွာ။အဲငန်းကံလေးကိုဘုရားလည်းမစားတာပဲရင်းကြည့်ပါလား။ဒါလည်းယူတော့ဒါလည်းကမ်းတဲ့ပုဂ္ဂိုလ်ငါကလည်းလုံးဝမသိတော့ဘူးအဲ့ဒီငါပြောပြီးမကြပါဘူးတရှိဝင်ပြီးတော့ဆိုပြီးအဲငါအားတဲ့သူကဒုက္ခသစ္စာရှိရတဲ့ကသူသူကရာကဆက်ဆုပ်ဆရာခါကရာကအတုံးကြတာသစ္စာကမှန်တာလို့ငါဘုရားနဲ့ရှင်းပြလို့ပြောတဲ့အလုံးတိုင်းဆောက်ပြောတာလေငါသူ့ရှင်နဲ့ပြောတာတခုမှမပါဘူးပညာရှင်အားတဲ့ကထောင်းနေငါပြောတာရှင်းပြတော့ပြောတာဟုတ်ဘူးလားမှန်ပါပါအဲ့ဒါကလေးကနားမလည်ဘူးမမြင်ဘူးလို့ပြောကြတယ်ဆိုတော့ငါကလည်းလုံးဝမလုံးနဲ့ခရကောလည်းဆော့တယ်။အဲဒီကလေးကငါသိချလာရက်။အဲဥမာနဲ့ဆော့တယ်မဆော့တယ်။ဆော့တယ်။ဆန်းကံတရားတော်မှာခရကောဖြစ်သွားတော့
အမှန်ပြောလာတယ်ကဓမ္မညာနဲ့ပြောလာတယ်အောင်မင်းတဲ့တခါတော့ဘဒ္ဒဝါတွေကိုတခါတော့ရင်သားရက်တော့ရာဟုသားရက်တော့တခါတော့သာပြီးအကုန်ဆက်မယ်ဆိုပြီးတက်လာတယ်ဒီကအကန်းကြီးကနေတာဝန်ရက်တာနဲ့လက်ချက်တာရုပ်ကြီးကလားဘယ်လိုလက်ချက်တာတာဝန်ကတာဝန်ရက်တယ်ဘယ်နှုန်းသူဒီကရာကဆက်ဆက်ဆံမြင်ပါဘူးဒီလိုလုပ်ပြတာအဲ့တော့မြင်မလားသူအဲဘုရားလက်ချက်လုံးမနာတရိခလက်ချက်တော့ဘုရားစီသွားပြီးကာလသမားတို့ဆူတောင်းလို့ရှိရင်ဒီကမှာပဲပြုတာငါလက်ကျထားတာငါလာပြီးကြလားတောင်းနေရပြီလို့ဆိုလုံးနဲ့မဆိုဘူးလားအဲ့ဒီခါမှာအဲ့ဒါလေဘုရားတွေနဲ့တတိယတော်နဲ့မတွေ့ကြဘူးတတိယတော်နဲ့ရာဇာသားတွေကတရားထဲမှာထားလာရတာလည်းမင်းမြင်ရရုပ်မှုကံမှုပြည့်စုံတယ်လက်ဆော့တာရှင်းလားဒီတစ်ခါယူလို့ဒီတစ်ခါကောင်းနေတာချင်းမျော်လင့်ရပုံပေါ်တော့အောင်မလားရှင်းလားဒါနောက်ဆုံးလို့ပါပဲနောက်ဒီလိုဆောင်ငါးကောင်ပြုလို့လေဒါလည်းအပ္ပကြကြပြောလို့လေဥက္ကမမလွယ်ဘူးနော်ဒီနေ့တင်လွယ်လားမလွယ်ဘူးပြောချင်ဒုက္ခဝိညာဉ်ဒုက္ခနဲ့မှသာဆင်းရဲလို့စိတ်တဲ့ပုဂ္ဂိုလ်တွေကလာပြီးပြည့်ကြတာငမငါဘုန်းကြီးကသေဆောက်ဆင်းရဲတဲ့အောင်နဲ့သေဆောက်မကြလို့လည်းဆောက်အခုတော့ဒီကလာတယ်မဆဲသေးဘူးဟိုကလည်းအမျိုးလေးကြံလို့ဒီလိုဥစ္စာတွေကသူတွေ့နေတယ်ဒါကတလုံးကြားဟုတ်ဘူးလားငမစာစေဒုက္ခသစ္စာတွေကြားပါလိမ့်မယ်ခန္ဓာနဲ့တက်ကြည့်တယ်ဒုက္ခဒုစရမကြားဘူးကြားပါဘူးအဲ့ဒီမှာအမှန်နဲ့နာပေါင်းတော့ပါကြရတာဒါမနာရတဲ့ပုဂ္ဂိုလ်ချင်းတကယ်ဆိုပဲဘုရားတရားဥမှာဒါနဲ့ဆွတ်ရတာဘယ်ဘုရားမှမဆွတ်နဲ့တရားဒါမှလည်းစွတ်တမ်းဝင်တဲ့တရားအဲ့ဒီတရားနဲ့လွဲပါတယ်ဘယ်လောက်နာနာဘူးလားဒါကဆိုဘုရားဓမ္မတို့ကိုယ်ခန္ဓာကြီးကကဆက်ဆုပ်เสียဆိုတော့ဆိုတော့ဆက်ပတ်ကိုအကောင်ဆုံးရတာမအားဘူးမအားတာမပါတယ်ဘယ်တော့မှပြီးတယ်လို့မရှိဘူးရှိရလားရှိပါဘူးဒီလိုရနေပြီကလားတောင်းမှတိုးဆိုးလို့အဆအဆုံးရရမရပါဘူးတော့ကြောက်ရမစားနိုင်တဲ့နာပေါက်သေးလိုက်ဟမ်မရှိနေတဲ့တစ်ခါမှတော့မရှိနိုင်တဲ့နာပေါက်ကိုနှာခေါင်းဘက်ကတတ်လိုက်မရှိဘူးလားရှိပါဘူးဘယ်တော့ကရတာပြည့်ပြီးတတ်လိုက်မရှိဘူးလားရှိပါဘူးဘယ်တော့ကဆုံးရကျင်တဲ့တစ်ခါကြတာဖြစ်ပြီးတတ်လိုက်မရှိဘူးလားအဲ့ဒါနေရင်လက်ဆော်ရမကဝက်တရာတော့ဒီပြုစုနေရတဲ့ကိုပဲမအားပြုနေတဲ့ခြေကနေပြေကလာသေဘဝင်လိုက်တယ်သေဘဝင်လိုက်မယ်ဆိုတဲ့အသွားတွေကလည်းအမှန်တည်းခင်ဗျားတို့နားခါလောက်ပြောမှာနားခါလောက်ပြောပြောပြောစားပြီးပြင်းပြမရှိလဲလိုက်ပြောဘူးလားပြီးလာပြီးချုပ်ပြင်းပြမပေးလို့ရှိရင်တို့လဲလိုက်ပြောဘူးလားစိတ်ကနာငြင်းငြင်းဝဲပြင်းမပေးလို့ရှိရင်ချုပ်ရရင်တခါတော့ဖောက်ပြန်ပြီးခေါင်းနဲ့ပါလိုက်မယ်မပြောဘူးလားအဲ့ဒါတော့ပြောနေတာကခင်ဗျားတို့ကတော့ဘာများပြနေလို့မကြားပါလိမ့်မလို့ဒါတော့ဆက်ဆုပ်เสียရတယ်အတန်ဆိုးကြီးတွေထွက်နေတဲ့ဥစ္စာဆက်ဘူးလားအတန်ဆိုးကြီးတွေဆက်ကြတယ်ကတော့ဘယ်နဲ့ပြန်မကြားဘူးလေဘယ်နဲ့ပြနေလို့မကြားကြပါလိမ့်မလားနားသိညာမလားဟမ်ဆက်ငါတော့မျက်လုံးမမြင်လို့ဘူးဘူးအခုပါပြနေရမယ်နားရကောင်းညာမျိုးဆိုတော့အဲဆက်ကြောင်မိမတက်တူကြီးတွေဆက်ကူလားအဲ့ဒါကသူသာအားငါဘွားကလည်းလောက်ရမှာတူလို့ဆရာ့ဆံကညည်းစက်မညည်းတဲ့ညည်းပါဘူးအဲဒါကြင်ဗလာဓမ္မတို့အခုတော့ကျင်ခွန်ကြီးကသူတော်ခွန်ကြီးကမညည်းရမကြောက်နေတာပါဘယ်လိုလဲဗလာသူဟောနေတာကမှန်ပါဘူးဒီတရားဟောရမယ်ဆိုအတိုင်ရင်လေးတက်မလို့နဲ့ပါဠိကတပုတ်ခဲခင်ဗျားတော့မသိနေတာတွေကြားနေရတာနဲ့လဲလက်ဘောက်ကြတယ်တလုံးကနာရောက်ကြမင်းကတလုံးကနေပြေးသွားတယ်အဲ့ဒါမပြေကြနိုင်လို့ရှင်ဆာဟောရတယ်မင်းကဒါလည်းဆက်ဖို့မပါဘူးမင်းကတော့သာသတိရ60နှစ်ဆက်ပုံလေးတော့ပြောရသာသတိရ60ကြီးအမေကဘယ်လိုပြုမလုံးတယောက်ကလည်းဒီကပါရဝန်ပါတယ်တယောက်ကလည်းကနာကိုကျိုးပါတယ်တယောက်ကမျိုးလုံးတိမ်ကြီးနဲ့ဆိုတော့ဝန်လည်းပြုကြမှာတော့ဒီသာသတိရ60ကသူ့ရဲ့ကနာနဲ့သူအသီးသီးကိုဝေဒနာအကုန်ပွားဆင်တာကိုဘယ်မှာဆင်မရှင်းဘူးလည်းဘယ်မှာသူ့ကိုကိုယ်ကပွားဆင်တော့ကံအကုန်ဝေဒနာတွေဖြစ်နေအဲ့ဒီဝေဒနာတွေကခင်ဗျားတို့စစ်စစ်ကြက်ကိုဘယ်လိုလုပ်ပြီးအမေတရားဆွဲနေကြည့်မလို့ဒီမြေကောင်းကအိမ်ရှင်ကောင်းကောင်းကြိုက်ချင်းနေနေရမြင်လို့ရပြေဝဲတာဝင်ရပြီးဒါပေါင်းစစ်စစ်ကြက်ဥမာဒါပေါင်း160ရုပ်ကလည်းဖောက်အောင်ပါဘူးကအဲ့ဒါကြောင့်ဖောက်တဲ့ရုပ်တွေပြည့်စစ်တဲ့သဘောတွေဆွေးင်းတဲ့သဘောတွေကခန္ဓာကိုယ်ရင်160ရှိမရှိဘူးလားရှိပါအဲ့ဒါငွေရင်းခါဖြူဖင်းလာတယ်အဲ့လိုမလုပ်ဘူးဆိုလို့ရှိရင်သူတို့ထိုးလိုက်တာသိမလားအဲ့ဒီဘက်ကိုခင်ဗျားတို့ကလည်းကျေပြောင်းပြုနေတဲ့သဘောဟာက
ูจูตี้ลูกอยู่ไหนนะต้อตวยไม่จ้องไม่จ๋าไม่ต้องไม่ตานเลยลูกเห็นอ้าก็มาอูเสียเปล่านี่ถ้าได้ล่ะครับทุกคนเนี่ยอ้าได้ครับไอ้มาอ้าได้แล้วเนี่ยพี่ต่อไปเยอะจังล่ะเลยพี่ครับตนาละวันชั่วตนาวันชั่วแม่หมดอยู่ไหนนะคนตุนยังคิดจะมาแล้วตั้งกันเนี่ยแหละมึงน่ะตั้งกันตัวก็ตั้งได้มึงอ่ะเป็นไงเนี่ยသောဘိတကားတော့ဝင်ပြီးကနာရဝင်ဆော့ဒုတိယအုံမင်းဟာမင်းကြည့်မှာပြီးမှာပေါ့သူများကားလို့ပဲရှင်းမမင်းကြီးလို့ဒုတိယလည်းမင်းဟာလို့ဆက်တာကလည်းမင်းမခင်ဘူးသူဆံမာတော့မတားသမီးတွေကိုဒီလိုဒီလိုမြတ်ကဝင်ပြီးကကနာကမင်းဟာငါဟာတော့ဒါပြင်ငါအရင်ကျုပ်ကခင်ရမှာပဲဆိုဒီတလရဝင်ခင်ကြငါဟာငါခင်သွားတာဒီလိုလားငါဟာကဒိတ်ရှိငါခင်တာကသာအငါဟာငါခင်နေကြတော့သမားတွေကဒီကင်းကြီးပေါ်ရပြီရပြီပေါ့ဗျာတာဝတ်ပြောဆောက်ဆောက်ဒီကင်းကြီးလည်းကိုယ့်လက်ပေါ်ကတွေ့ရပြီဆာမကျေနပ်ဟုတ်လားရေခန့်ဟာလူကတာပြောနေတယ်ဗျာဒီလိုလေဒါမရှိတာတိစ္ဆာမသိဒုက္ခရာကိုမသိတာခအတာထားခမထဲရပါဘူးဒီဆိုတော့ဆက်ဆုပ်ဆရာကိုဆက်ဆုပ်ဆရာကိုမသိရှင်းလားအဲဥစ္စာကဒုက္ခရာတဘောပေါ်လာပါပါသာဝရကလည်းရှိတယ်အပန်းတောင်းတဲ့ဘဏ္ဍာကံကိုဝန်တောင်းဆောက်ကံကိုဝန်တောင်းတဲ့ဥစ္စာကအတန်းမျိုးစုံဆိုရင်လည်းလွဲတာအကျက်ကတူကြရလားမတူပါဘူးမတူတော့ဒီအမေရတယောက်ချင်းအမေတယောက်တည်းကနေပြိတ္တကလာဒီဥစ္စာကိုဘုရားအောင်လို့ဖို့အလုပ်ဟာဖြင့်ဘုရားဘယ်လိုလဲကြည်အောင်လုပ်လို့အကျက်မတူလို့ကိုမြတ်စိန်ကဘယ်နည်းနည်းမှမဖြစ်နိုင်ဘူးလက်မှန်လာချဖို့ဝတ်ရရှိမှန်ပါဘူးမရှိလို့ရှိဒါလည်းပါလက်မှန်ချပါလက်မှန်ချရင်မဲ့ရတယ်ခင်ဗျာမှန်ပါပါရှင်းမလားလက်မှန်ချရင်မဲ့ရတယ်လက်မှန်ချရလားခင်ဗျာမချပါဘူးမချဘူးအဟံဝိရောဟောင်းကြီးသူကြမ်းမှာပြည့်သူကြမ်းမှာမှာသူ့ကိုချုပ်ပြီးနေမှာမြစ်ကနေပို့လို့ဟမ်တခါတော့ဆုတ်လိုက်ပြီမချုပ်ဘူးလားဒါကဥမာနဲ့ဒါအောင်ချုပ်မယ်သမထကသူခန္ဓာကိုပြစ်ဆံနေတဲ့တရားမှမဟုတ်ဘူးသူကဆုတ်ရမယ်တရားကိုမချုပ်ဘူးလားအဲ့အရာဥစ္စာကိုဝင်ကောင်းဝင်ချုပ်တယ်ပြောရရလားခမမှန်ပါပါဒုက္ခမရောက်ဘူးလားရောက်ပါဘုရားမင်းကဟောတယ်ဒါကငါရဲ့ရှင်ကဘလားဘလားမင်းတို့ရှင်းဆက်လက်ပြီးပြည်ကဘလောက်ကြံသေးတော့အသက်ငယ်မြှောက်ပေါ့ခင်ဗျာဒါဆိုဆောက်ရကိုဘလောက်ပြီးကြမှာအသက်ငယ်မြှောက်အင်းဘလောက်မြှောက်ပါဖြင့်လူရေးကြည့်ရဆိုတာပါရင်မှန်ပါပါဒီကဒီကိုသက်သက်တဲ့ဘောညမလာသေးကာလပါလုံးနောက်ပါလေဒီသားဒီသမီးနဲ့မခွဲရပါလို့ဆိုရလားဟုတ်ပါတော့နားမှာပါဟုတ်ကဲ့နားမှာငါဒီငါလုံးငါကောင်းကောင်းပါပဲဒီဒီခဏငါငါကျန်ပေါ့ပါလားပါလို့ဟုတ်ပါဘာလို့ဆိုရင်ဒါဒုက္ခပေါ်မှာဒုက္ခတွေကဘာသာဒုက္ခကိုဘာနဲ့ပါလဲပါပါတန်ဖို့ကဒါလည်းဒီဘာဓမ္မတွေဘာဖြစ်မှာလဲမသိဘူးနည်းနည်းပြောကြအောင်ပြောင်းပြမှာလဲလို့ပါဟုတ်ကဲ့ဘာဖြစ်ကြမှာလဲဒါကြောင့်ငါတို့ဘုရားရှိခိုးသာပြီးဒီကရနုဗ္ဗာမြတ်မြတ်စွာဘုရားကျင့်ပြရပါလေခရားပေါ့သဘောပါလားနုဗ္ဗာမြတ်မြတ်စွာဘုရားကျင့်ပြရပါလေခရားဘုရားကလည်းကျင့်ပြရပါလေဘုရားကလည်းအင်းရှေ့ဖင်းကြည့်နေတော့တော့ကွာနေပေါ့တော့ကွာနေပြီမှန်တယ်မကွာဘူးကဒီလိုဆက်ကြတာတရားလဲလာလို့ဒီသုံးကိုသုံးရမှန်တယ်ကဒီတရားမလဲသေးလို့ရှင်တယ်မလဲလဲအောင်ပြောအခုတော့နောက်ဘုရားလည်းဒီသားစုတရား60နဲ့ဇောရကျောက်ဘောခွန်တောင်းမှာလည်းလာမှာပဲလာလို့ချင်းငါ့ကောင်ကအလုပ်နေတဲ့ဒိဋ္ဌိစင်္ခါရမကပြုတ်ပြုတ်မရှိဘူးမှန်ပါပါဟုတ်ကဲ့မှန်ပါပါအဲ့ဒါဒီဘုရားကြောင့်ခံပြီးသားမယ်နိုင်နောက်ဘုရားလူဖြစ်ရပါလေနတ်ဖြစ်ရပါလေဘုရားစီသားတောင်းလို့ရှင်းချင်းဒါလူကမဖြစ်ဘူးဘုရားကကျင်ပြရပါလေဘုရားရှင်တော်ရင်ရှင်းပါညာရှင်းလို့ကလားလူကမဖြစ်ဘူးဒါပြင်းမကျင်ရပါငါ့ကဖြစ်ဘူးဘာဖြစ်မှာတော့ပြန်လာတော့ပြန်လာတော့ဖြစ်ဖြစ်ပြန်ပြန်ပေါ့ကွာအစ်ကတော့ပြန်မယ်ပြန်ပြီလားတောင်းတော့ကတော့ပါတယ်တောင်းတော့လူနှက်ခဏအစ်ကပြန်ပါအဲခင်ဗျားတို့ကျင်းစင်ညာတောင်းနေနေလားမဟုတ်တော့ဘုန်းကြီးပြန်မတောင်းကြတော့ပါဒီဆက်ဆက်ပြန်မမြင်လေးတောင်းရှင်းမလားဆက်ဆက်ပြန်မမြင်လေးတောင်းပါလေအဲ့တော့ဒီလိုပြောပြတဲ့ပုဂ္ဂိုလ်သစ္စာဉာဏ်ကိုပြောပြတဲ့ပုဂ္ဂိုလ်မှာမရှိတော့ဘူးလို့ဆိုရင်ဥပဒေဒီသူကြီးကလူတိုင်းပဇာနှုတ်တယ်။ကဲဒါကတော့ခွင့်ပြုမှုတရားကလည်းလူတိုင်းပဇာမှာနှုတ်တတ်တာလား။နှုတ်တတ်တာ။တာရှိတယ်သူကမဟုတ်မလို့ကြပါနဲ့ဗျာ။ဒီဥစ္စာက
ဒါမှမဟုတ်အတန်ကောင်းတော့အဆမကောင်းဘူးအတန်ကတော့လူနဲ့ကြမှာတဲ့အစ်စ်ကကြုံတယ်ရှင်းပြီလားအင်းဒီကတော့ကျွန်တော်မြင်စေချင်ခဏကျန်ဖြစ်ပြီကလားနောက်ဘဝကျတော့ဒီကတိသမီးနဲ့မရှိရပါတူတူဘဝကိုရှိရပါလို့ဤလို့ဆိုလို့ရှိရင်ဒီဘဝကျန်တဲ့နောက်ဘဝအကျဉ်းကြီးရှိရပါလို့ဤနဲ့တောင်းရတာကျန်သေးကဘာတူတောင်းငါကလည်းရှိရပုဂ္ဂိုလ်ကတော့နောက်ဘဝမြင်နေဆိုင်ဆိုင်ပေါ့ဗျာဘာကြည့်တောင်းဘာဖြစ်တောင်းရလဲဘယ်လိုဖြစ်တောင်းလဲအမလေးတိုင်းကြောက်ဆိုလို့ရင်းချောက်ပုံနဲ့ကျောင်းမှာလေးကြတယ်မသိကြဘူးလားဘယ်ကချောက်ပုံဖုံးမရမှာလေးကြပါလားလေးကြတယ်နေဆောက်ရဲရခရမယ်ဆိုတာလေးကြပါလားဆောက်ရဲရှင်းသွားမယ်လေးကြပါလားဆောက်ရဲဝတ်ဆောက်ရမယ်လေးကြပါလားအားမလားဒီမေဖြစ်အားမအားတဲ့သူတောင်းယူကြတယ်ရင်းနေသောက်ခုတ်ရမမြင်ဘူးမြင်ရလားဘာကြောင့်ခဏတော့ဒီတလုံးမြင်လို့ခဏဒီတလုံးကိုမမြင်သဘောပါကြလားအဲ့မှာနဲ့သဘောပါဒီတလုံးဝင်နေတယ်မြင်မလားအခုကြတော့ရေးလုံးပါလို့လားဘာကြီးရေးပါဘူးခဏတော့အဲ့ဟောင်းကန်လေးကနေရေးပါလို့နော်အေးရေးဒကာဓမ္မတွေကရေးပေါ်ကြလားတဲ့ဝဲဆက်ဆက်ဆက်တောင်းလာတယ်လားမလားဟုတ်ကဲ့လားအဲ့ဒါတော့တော်တော်လေးတော်လာတာတော်တော်လေးတော်လာတာတရားတော်ကတော့အဲ့ခါကြတာကြားလာဦးမယ်နော်ခါကြတာကဘယ်နဲ့ဟောတာလဲဆရာကအတုံးမကြခါကြတာကဘာလဲအတုံးမကြအတုံးမကြတာကတရားတော်ကလည်းမှတ်တာအတုံးမကြတာကအတုံးချလို့ကမရတော့အတုံးမကြရှင်းမလားအတုံးချလို့ကိုမရတော့ပါဘူးအတုံးမကြခင်ဗျားတို့ကဒီကနေ့လေးနှိပ်စခင်းနေတော့ဖြတ်ဆိုသူကနှိပ်စနဲ့ထုတ်ပြလိုက်ခင်ဗျားတို့ကအင်းတက်ပြန်နေရကောင်းပါရဲ့ကျောင်းမှာတက်နေရမများတက္ကရာတို့ကနေပြီးဒီကလာအနိစ္စတော်ကြီးနဲ့ပြောလိုက်ပြီပြောဘူးလားခင်ဗျားတို့စစ်တမ်းရှိသေးတယ်တက်ပြန်နေရပါလိမ့်ဒီတက်ပြန်နေမှာမခေါ်ဘူးအမြဲနေရပါလိမ့်တောင်းဖို့ရှိသေးတယ်သူကခင်ဗျားတို့တောင်းတော့မဆုံးသေးဘူးသူရနေပြီကြာတာတခါတည်းသူဘဝဉာဏ်ဝင်ပြိုက်မပြဘူးလားနာဘဝဉာဏ်ပြပါဘူးအင်းဒါနဲ့သူကနှိစ္စဆိုတဲ့သဘောကုံမရှိရမရှိပါဘူးဒုက္ခဆိုတဲ့တက်နေတဲ့ကုံမရှိပါဘူးဒုက္ခဆိုတဲ့ဆန်းနေတဲ့ကုံမရှိပါဘူးအတ္တဆိုတဲ့ငါရင်းကုံမရှိပါဘူးဒါကငါပြန်ရတာပြန်ငါဟာဘာပါသေးတော့မေးဘူးလားငါကနေနှိစ္စလည်းသူမရှိဘူးလေငါကနေဒုက္ခရောမရှိပါဘူးငါကနေဒုက္ခရောမရှိပါဘူးငါကနေအတ္တရောမရှိပါဘူးငါကနေဘာမှမရှိတော့ရှင်းလေးကိုဆိုရမှာဒီခန္ဓာကြီးကဘာမှမရှိဘူးတဲ့နှိစ္စဆိုတော့အမြဲပေါ်လဲသူတည်းမရှိဘူးတဲ့ဒုက္ခဆိုတော့ချမ်းသာတယ်ပေါ်လဲမရှိပါဘူးအဲဒုက္ခဆိုတော့တည်နေတဲ့ဘောမရှိပါဘူးအတ္တဆိုတော့ကိုယ်တိုင်တော့မရှိပါဘူးအဲဒါကြောင့်နှိစ္စဒုက္ခဒုက္ခအတ္တဒီဘာကဝိရိယဝိရိယတောတုတ်ဆံနှိစ္စဒုက္ခအတ္တဆိုတော့သူကအတ္တတော်မှာကျင်းလဲကြံသူအချင်းကြီးกว่าတော့ဘာမှတော့မကြောက်ဘူးမင်းတို့ကတော့ဖူးဖုံနေတာလေရှင်းပြီလားဒီကဘာမှဆိုတော့ဘာလို့ဖူးဖုံဖောက်နေတယ်လက်ကဘုံပေါ်ကအိမ်မှာသားရာကျုပ်ကကျုပ်တို့ကခလုံးစီရှင်းပြီဖူးဖုံထားတာကိုဒီဘုံကလာကြတာကိုကဟုတ်လားကျင်းကတော့ဒီကောင်စိတ်ကြီးခံဥပ္ပဒေကကြားလို့ရှိရင်ဆိုတော့အနည်းငယ်ရောက်ကြတယ်ကြရအောင်ဒီလိုဆိုရင်တော့ကြအမေကရောက်လာကြအောင်တော့ကြကြလို့ရှင်ပုဂ္ဂိုလ်တဏှာကြတဲ့အတုကဖြစ်နေကြတော့ကြပါဘူးအင်းသူ့မှာဒုက္ခဆိုတာဘာမှမရှိဘူးတော့ဝေဒနာပွကြည့်တဲ့အခါမှာသူကြည့်ရတဲ့ကျုပ်ရှင်စိတ်ကိုပြရတာဟိုဘက်ကောင်းတယ်ဟောဟိုဘက်ဒီဘက်ကောင်းတယ်အဲ့ဒါဒုက္ခကမရှိရအတ္တကောင်ကသူ့လေသူကအလိုလိုက်ဆိုအကျဉ်းနေတာလည်းမရှိစားကြရှိပါဘူးခန္ဓာကြီးကိုလေရှိကြရလားမရှိတော့သူ့ရဲ့ဒုက္ခကိုဖြစ်မဖြစ်မရှိတော့ဘာဖြစ်အရှိမိပါဗျာမှန်ပါဗျာတပည့်ပါလားမှန်ပါဗျာမိစ္ဆာတော်ရဲ့သူမရှိဘူးဒုက္ခတော်ဘောမရှိပါဘူးသူ့ဘာဆိုတဲ့တဲ့နယ်တော်ဘောမရှိပါဘူးအတ္တဆိုတဲ့ခိုင်းတဲ့ဘောမရှိပါဘူးဒါဖြင့်သူ့ကိုဘယ်လိုဆုံးဖြတ်ရမလဲဘယ်လိုနာမည်ပေးကြရှိပါဗျာအရှိမိဘုံကြဘူးအရှိမိကတော့ကြာရှင်းမလားဒါကြောင့်ဝါရမတို့ခုတော့ဘာမှကြာပါဆိုသူ့နာမည်ရင်းနေပေါင်းရဆံပေါင်းဒါရဗာမင်းနည်းနေလေဒုက္ခကုံတက်နေတဲ့ကုံရှိပါလားရှိပါဘူးဒ
ဥပါဆိုရတဲ့ငါတော့ကောအမဖေးရင်ဖြည့်နေဆွဲလိုက်တယ်ဖြည့်လိုက်တယ်မပြောရနဲ့တော့ဟဲ့မမအတုပါကတစ်ခါထိုးထည့်ရမတက်လာဘူးလားဟဲ့ဒါကြောင့်သူ့ရကောင်ကရှိရတာသူ့ကကောင်နဲ့သူ့အင်ကြီးရနဲ့ငါဆိုခါကြီးတွေကကြီးတွေထိုင်ပြီးထားရနေတယ်ဟင်းသူကနေရှောင်းပြေးအောင်ပြေဝင်လာကြလားညောင်ပူလုံးတယ်မမဟုတ်ဘူးလားညောင်လုံးတယ်အင်းဒီရကားတော့ဒုက္ခကိုမြှားလိုက်တာသူဒုက္ခဖြစ်ပါသေးတယ်ထားလိုက်တာဒုက္ခလည်းပြောပြလားဒုက္ခလည်းပြဒုက္ခသူကတခါတော့ခံရငြားရပြီလေထားလိုက်ကြဥစ္စာဒကာရမတွေခံရအောင်လို့သူကအမြင်မျိုးပုံခါသေးသေးမှပြီးထားလိုက်တဲ့ဥစ္စာအင်းတော့ကျတော့ထိုးလဲလိုက်မူးလဲလိုက်ကျောကဆွာလာပြန်တဲ့ဟုတ်လားဒါရင်းတော့မျိုးကျောကပြန်တဲ့မလာဘူးလားမှန်ပါဘယ်နဲ့ခံရလားဘာသူဘာကုံရှိတယ်လို့မေးရဒကာရမတို့ငြဲတဲ့ကုံရှိပါ့မလဲမရှိပါဘူးတက်နေတဲ့ကုံမရှိပါဘူးခံရတဲ့ကောမရှိပါဘူးစမ်းကြတဲ့ကောမရှိပါဘူးဒါကတူတူနာမည်ပေးကြတယ်ဘယ်လိုပြောပါအရှင်ဘုရားအရှင်ဘုရားရှင်းမလားဒီကနာကိုကြည့်ဘယ်နဲ့နာမည်ပေးမလဲအရှင်ဘုရားကျဲမနေ့ကနာမည်နဲ့ပေါ့သက်သက်ဆရာအသုံးကြတယ်အသုံးကြတယ်နဲ့ရှင်းပြရပါညမအတူတူပဲမှန်ပါဘူးရှင်းပြရသက်သက်ဆရာအသုံးကြတာပဲဒီခန္ဓာကိုယ်ကဒီမျိုးပဲပဲကရင်းနေတာသူ့ဘာလို့ကောင်းကြီးကနားလိုက်ကြတာဘယ်လိုများနားလဲအဲ့ဒီနှစ်ခုကိုခင်ဗျားတို့ပေါ်မှကြည့်နေလို့ရှင်ဖြင့်ဒီခန္ဓာကြီးကိုဖြင့်သက်သက်ဆရာလည်းစစ်တော့မြင်ပါပြီဘယ်လိုမှလည်းသုံးချလို့မရဘူးဆိုတော့လည်းစစ်တော့သိပါပြီဆိုတဲ့ကနေသိတာမဲ့ဆိုင်တာသိမလားသိတာပါတော့မဲ့ဆိုင်တဲ့ခါကျတော့နောက်ဘဝဆိုရင်လည်းခန္ဓာကလာသေးတယ်ငန်းတောင်းတခါသေးပြီတဏှာတွေလို့ဖြင့်ပါဆိုကြနေတာတဏှာတွေနေတာသိမလားတဏှာတွေနေတာဒါဖြင့်စိတ်ဆုပ်เสียသုံးကြတာကဒုက္ခသစ္စာဟုတ်လားတန်းချနိုင်တာကတောက်ကြလိုက်တဲ့သေကြတာကသမုဒ္ဒရာသေးတာသူတို့လို့သမုဒ္ဒရာနေရတာဆက်သားတို့ဒကာရမတို့သမုဒ္ဒရာထုတ်သွားတဲ့တဲ့နိဗ္ဗာန်ပေါ်လာတာကနေရတဲ့သစ္စာဒီတလုံးဒုက္ခသစ္စာတလုံးကြည့်ဖို့ပဲရေးကြည့်ဒါပြန်ရတယ်သမုဒိယသတ်ဖို့အရေးမကြီးနဲ့ကျန်တော့နိဗ္ဗာန်ကိုဆုတောင်းနေနဲ့မရဘူးဆုတောင်းသူ့ကိုဆက်ဆုပ်လိုက်ရင်ပြီးသွားတာဆက်ဆုပ်တာနဲ့အဆုံးကြတာမြင်ပြီးသွားတယ်ကျန်မလားကျန်ပါဗျာဒီနေ့ဒီရင်တော့ရကြပြီ